လူတွေကအောက်တက်မကြည်ပဲနဲ့မြဲမြဲအောင်မြင်ကြည့်နေကြတယ်။ဒါကလုံးဝမမှန်တဲ့အခြေခံတောင့်တမှုပါပဲ။အောင်မြင်မှုဆိုတာနဲ့ရည်ကန်နဲ့ပြစ်ချလိုက်တဲ့လောက်တော့မလွယ်ပါဘူး။အမြင့်တွေခိုင်းပြီလားသိကြတာတခုကတော့အောင်မြင်မှုဆိုတာကလွယ်လွယ်လေးဖြစ်တည်လာတာမဟုတ်ပါဘူးသူမှာပေးဆက်မှုတွေရင်းနှီးမြှုပ်နှံမှုတွေရှိပါတယ်ပြီးတော့ဖောင်ဒေးရှင်းခိုင်ခန့်မှအဆောက်အအုံတွေတည်တက်တယ်လို့အောင်မြင်မှုမှာလည်းအောက်သက်ကြီးဖို့အများကြီးလိုပါတယ်တခါတော့ကအင်မတန်လိုစ조사ပြီးတော့ဇွဲလုံးလာရှိတဲ့လူငယ်တစ်ယောက်ကစိတ်ဓာတ်တွေအကြီးကျယ်ကျနေတဲ့အကြောင်းကတော့သူကဘာပဲလုပ်လို့အဆင်မပြေဖြစ်နေလို့ပါ။ဒါနဲ့နောက်ဆုံးမှာတော့သူဟာအရာရာကိုဆွတ်လွတ်ပြီးတော့တောအုပ်တစ်ခုလေးကိုထွက်သွားလိုက်ပါတော့တယ်။ဖြစ်ချင်တော့အဲ့ဒီတောအုပ်ထဲမှာယတိကြီးတစ်ပါးနဲ့တွေ့တယ်။ဒါနဲ့သူကလည်းယတိကြီးကိုသူ့လုပ်တဲ့အဆင်မပြေတဲ့အကြောင်းပြောပြတာပေါ့။အဲ့ဒီအခါယတိကြီးကသူ့ကျောင်းသင်ခန်းသားကိုခေါ်သွားပြီးတော့ဖမ်းပင်လို့လူတိများတဲ့ကြောက်ခတ်ပန်းပင်နဲ့ဝါပင်ကြီးတို့ကိုလက်ညှိုးညွန်ပြလိုက်ပြီးတော့စကားစပြောတယ်။ဟိုပန်းပင်နဲ့ဝါပင်ကိုတွေ့လာတဲ့။အဲ့တော့လူငယ်လေးကပြန်ဖြေတယ်။တွေ့ပါတယ်ရတိကြီးတဲ့။အေးအဲ့ဒီနှပင်ရဲ့မျိုးစေ့တွေကိုငါတပြိုင်တည်းစိုက်ခဲ့တာ။ပန်းပင်ကတော့ရက်အနှင်းငယ်အကြာမှာပဲအပင်ဖြစ်လာတယ်။ဒါပေမဲ့ဝါပင်ကတော့တော်တော်နဲ့အပင်ဖြစ်မလာဘူး။ဒါပေမဲ့ငါစိတ်မပြတ်ခဲ့ဘူး။ဝါပင်ကိုဖမ်းမင်နဲ့အတူတူရေဆက်လောင်းပေးတယ်။မြေစီအာဟာရတွေချွေပေးတယ်။ဒါလည်းဝါပင်ကတနေ့နဲ့တနေ့ထူချာမလာဘူး။ယတိကြီးစကားကို "तू आ စိတ်ဝင်တစားဆန္နာထောင်နေရဲ့"ယတိကြီးကဆက်ပြောပါတယ်။ဒါပေမဲ့နောက်9နှစ်ကြာတဲ့အခါမှာတော့ဝါပင်ကအဆုတ်လေးစထွက်လာတယ်။အဲ့ဒီအဆုတ်လေးထွက်လာပြီးရောမကြပါဘူးကွာ။နောက်ထပ်6လအတွင်းမှာလည်းဝါပင်ကပီတရာလောက်ထိမြင့်သွားတော့တာပဲအခုမင်းမြင်တယ်မလားဝါပင်နဲ့ဖမ်းမင်းဘသူပူရှိတယ်တဲ့အဲ့တော့လူငယ်လေးကဖြေလိုက်တာပေါ့ဝါပင်မှာယတိကြီးတဲ့ယတိကြီးကဆက်ပြောတယ်ဒါဆိုဝါပင်ကယခုလိုရှင်သန်မှုအချိန်လေးနှစ်ကျော်လောက်မြုံနေခဲ့တာဟုတ်သလားအဲ့တော့လူငယ်လေးကမဟုတ်ဘူးယတိကြီးလို့ပြန်ဖြေလိုက်တယ်အမှယတိကြီးကဆက်ပြောမင်းမှန်တယ်ဝါပင်ကြီးကမြုံနေခဲ့တာမဟုတ်ဘူးအဲ့ဒီနှစ်တည်းအတွင်းမှာသူကမြေအောက်ထဲကနေသူ့အမြင့်တွေကိုခိုင်ခန့်ပြီးတော့ကြီးထွားတန်မအောင်အရင်လုပ်နေတာပြီးမှသူ့အပင်ကိုအာဟာရပေးဖို့လုံလောက်တဲ့အချိန်မှာမြေပြင်ပေါ်ကိုထွက်လာတော့တာပဲအဲ့ဒီလူဟာယတိကြီးပြောတာကိုခေါင်းတစ်ဆက်ဆက်ညှိပြီးတော့နားထောင်နေပါတော့တယ်မင်းလည်းမှတ်ထားပါအောင်မြင်ခြင်းနဲ့ဆိုရင်ဝါပင်လိုအခြေခံအောင်အရင်လုပ်ရတယ်နောက်ပြီးအရင်နှစ်တွေအတွင်းမှာမင်းလည်းအလုပ်ကြိုးစားခဲ့တာပဲအဲ့ဒီလိုအလုပ်ကြိုးစားခဲ့တာတွေဇဲလုံးလောက်တွေကမင်းရဲ့အောင်မြင်မှုအမြင့်တွေကိုကြီးထွားစေတယ်ဆိုတာမင်းမမေ့ပါနဲ့ပြန်ပါမင်းဟာမကြခင်မှာမြေပြင်ပေါ်ထွက်လာပါတော့မယ်လို့ပြောလိုက်တယ်နောက်တော့ထူလူကလည်းယတိကြီးကိုဦးချပြီးတော့အလုပ်ကြိုးစားဖို့ပြန်ခဲ့ပါတော့တယ်ဟုတ်ပါတယ်ကျွန်တော်တို့ကအလုပ်တစ်ခုကိုကြိုးစားနေချိန်အတွင်းမှာအရာမထင်သေးလို့ဆိုပြီးတော့စိတ်ထဲမကြတင်ပါဘူး။ဒါဟာကိုယ့်ရဲ့အခြေကိုပုံပြီးတည်တတ်မှုပြင်ဆင်ဖြစ်ဆက်နေတယ်လို့မှတ်ယူရပါလိမ့်မယ်။လောကမှာရှိတဲ့တကယ့်အောင်မြင်မှုအစစ်အမှန်တွေဆိုတာကလည်းရည်ရှိကြိုးစားရတတ်ပါတယ်။ဒါမှအောက်သက်ကြည့်ပြီးတော့ပိုခိုင်မြဲတာမဟုတ်လား။အခုရည်တွင်တူအခုရည်ကြီးတောက်လို့မရပါဘူး။လုံလောက်တဲ့ရည်ဒီမြုပ်နှံမှုတွေတော့ရှိရမှာပေါ့။ဒါကိုတချို့လူတွေကသိတယ်။ဒါပေမဲ့ခက်တာကတိလေးရနဲ့အောက်သက်မကြည်ပဲမြ мян အောင်မြင်နေကြတာပါပဲဒါလုံးဝမမှန်တဲ့အခြေခံတောင့်တမှုပါအောင်မြင်မှုဆိုတာနဲ့ရည်ကန်နဲ့ပြစ်ချလိုက်သလောက်တော့မလွယ်ဘူးပေါ့ဒီတော့အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ဆိုရင်မစုံမနေစူးစမ်းပါအချိန်အခါရောက်လာတဲ့အခါစူးစမ်းတူတိုင်းအောင်မြင်ပါတယ်ဒါပေမဲ့တချို့အောင်မြင်မှုတွေကတော့ဝါပင်လိုအမြင့်တွေခိုင်းအောင်အရင်လောက်ရတယ်မဟုတ်လားလူရဲလို့ဖြစ်လာလို့ရှိရင်အဆင့်အတန်းတစ်ခုတော့ပိုင်ဆိုင်မှုလိုပါတယ်ဒီနေရာမှာအဆင့်အတန်းလို့ပြောလိုက်တဲ့အတွက်ငွေကြီးပိုင်ဆိုင်မှုတွေရာထူးကုန်သိမ်းကြီးမြတ်မှုတွေအောင်မြင်မှုတွေလို့ပြင်မြင်ကြမယ်ထင်တယ်
တကယ်တော့လူအဆင့်အတန်းဆိုတာအဲ့ဒါတွေလုံးဝမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့အဲ့ဒါတွေကလူအဆင့်အတန်းမဲ့နေတဲ့သူတွေမှလည်းရှိနေတယ်လို့ပါပဲ။ဒါဆိုရင်လူအဆင့်အတန်းအစစ်မှန်ကဘာလဲ။တခါတော့ငွေကြေးတောင်တင်းတဲ့လင်မယားရှိရဲ့တဲ့။သူတို့ကသူတို့ရဲ့ချမ်းသာတဲ့မိတ်ဆွေတွေကိုဖိတ်ကြားပြီးတော့ပါတီပွဲတစ်ခုကျင်းပဖို့ပြင်ဆင်နေကြတယ်။အဲ့ဒီအတွက်လိုအပ်တာတွေဝယ်ယူဖို့ဈေးနှုန်းကြီးမားပြီးတော့အဆင့်အတန်းမြင့်တဲ့ဈေးဝယ်စင်တာကြီးတစ်ခုစီကိုထွက်လာခဲ့တယ်။ပြီးတော့သူတို့လိုချင်တာတွေကိုစိတ်ချဝယ်ယူကြတယ်။သူတို့စိတ်ထဲမှာမိတ်ဆွေတွေကိုဒီပစ္စည်းတွေနဲ့ဧည့်ခံလိုက်ရင်သိကိုအဆင့်တန်းရှိမှာပဲလို့ယူဆကြတယ်ပေါ့။ဒါပေမဲ့ဝယ်ထားတဲ့ပစ္စည်းတွေများတဲ့အခါသူတို့ဘာသာသူတို့မသိနိုင်ကြတော့ဘူး။ဒါနဲ့စင်တာရှိမှရှိတဲ့လူစင်းရဲ့ကုလီသမားတူကိုငားလိုက်ပါတယ်။ဒါတွေကိုပို့ပေးပါဘလောက်ပေးရမလဲလို့အမျိုးသမီးကမေးလိုက်တယ်။အဲ့တော့ကုလီသမားကအားငယ်စွာနဲ့ပြန်ဖြေတာပေါ့ဒေါ်လာ20ပါခင်ဗျာတဲ့။အဲ့စကားကိုလည်းကြားရောအမျိုးသမီးကစိတ်ဆစ်ပါတော့တယ်။မဟုတ်တာပဲများလုံးနဲ့15ဒေါ်လာပဲထားတဲ့။အဲ့တော့ကုလီသမားလေးကပြန်ပြောတာပေါ့မလုပ်ပါနဲ့တခင်မလေးရေကျွန်တော်ကစင်းရဲပါတယ်အခုဆိုအစာတောင်ဝဝလည်းလည်းမစားရတာ၃ရက်ရှိပါပြီတဲ့။အဝတ်စားတွေဆိုလေမြင်တဲ့အတိုင်းပါပဲတဲ့။သူ့ရဲ့အဝတ်စားတွေဟာဆုတ်ပြတ်နေတာပေါ့။အဲ့မှာအမျိုးသမီးကမရဘူး15ဒေါ်လာနဲ့မရရင်တခြားလူကိုငားလိုက်မယ်ဆိုပြီးတော့အချက်ကင်မာတော့တယ်။ကုလီသမားကလည်းငွေ15ဒေါ်လာနဲ့လိုက်ပို့ပေးဖို့သဘောတူလိုက်တယ်။နောက်တော့သူတို့ကအိမ်လေးစာပေးပြီးတော့ပစ္စည်းတွေထားခဲ့လိုက်တယ်။လမ်းရောက်တော့ခင်မုန်းဖြစ်သူကမေးတာပေါ့ဒီကူလီကိုယုံရပါမလားဆိုပြီးတော့အမျိုးသမီးကိုမေးလိုက်တယ်အဲ့ချိန်မှာအမျိုးသမီးကလည်းဘာမှမဖြေနိုင်တော့ဖြစ်ချင်တော့သူတို့ထင်ထားတဲ့အတိုင်းပဲပစ္စည်းတွေကလည်းရောက်တဲ့အချိန်မှာရောက်မလာခဲ့ဘူးဒါနဲ့လင်မယားနှစ်ယောက်လည်းစိတ်ဆိုးပြီးတော့စင်တာဘက်ကိုလိုက်သွားကြတာပေါ့အဲ့ချိန်မှာလမ်းရောက်တော့တခြားကူလီသမားတို့ကသူတို့ပစ္စည်းတွေထည့်လာတာကိုမြင်လိုက်ရတယ်ဟာဒါငါတို့ပစ္စည်းတွေပဲဟိုလူရောင်းစားပြလိုက်တာထင်နေဆိုပြီးတော့အဲ့ဒီကိုစနီစီသွားပြီးတော့မေးမြန်းမာတော့တယ်ဟဲ့တကူဒါငါတို့ဟာလေကွာမင်းဟိုကူလီကောင်ကရောင်းလိုက်တာမလားဆိုပြီးတော့မေးတယ်အဲ့တော့သူ့ပစ္စည်းတွေကိုတင်လာတဲ့ကူလီသမားကပြန်ပြောတယ်မရောင်းပါဘူးဗျာကျုပ်ကခင်ဗျားတို့စီကိုပစ္စည်းလာပို့တာပါသူကအစာမစားရတာကြာတော့ခင်ဗျားတို့ရဲ့ပစ္စည်းတွေကိုတင်ရင်လမ်းမှာမူလဲသွားလို့ပါနောက်တော့ခင်ဗျားတို့စီကယူထားတဲ့15ဒေါ်လာကိုပေးပြီးတော့ကျုပ်ကသူ့အစာလိုက်ပို့ခိုင်းလိုက်တာပါတဲ့။ "तू ကလူကောင်းမှာခမည်းတော်ကတဖက်သားကိုတိတ်နေတာပဲ။ तू ကစင်ရဲတယ်ငတ်နေတယ်။ဒါပေမဲ့ရိုးသားတယ်တစ္ဆာရှိတယ်တဲ့။အဲ့ဒီနောက်မှာတော့ဒီလင်မယားကလည်းစကားလုံးမဲစွာနေပဲတိတ်ဆိတ်သွားပါတော့တယ်။တကယ်တော့လူတယောက်ရဲ့အစဉ်အတန်းဆိုတာအဲ့ဒါပါပဲ။ရိုးသားမှုပါ။လူကဘာကြီးပဲဖြစ်နေဖြစ်နေဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအောင်မြင်ပါစေရိုးသားမှုမရှိလို့ရှိရင်အလကားပါပဲလူအဆင့်အတန်းတုံညာလို့သတ်မှတ်ရမှာပါဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းအောင်မြင်ခြင်းတိုးတက်ခြင်းရိုးသားဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ရိုးသားမှုဆိုတာတသက်သုံးစားမကုန်သုံးမကုန်တဲ့ယတနာဖြစ်နေလို့ပါပဲဒီနေရာမှာတချို့တွေနားလည်းမှုလွဲနေတာကရိုးသားခြင်းနဲ့အကျင့်ကိုအတူတူပဲလို့ထင်နေကြတယ်။အမှန်တော့မတူပါဘူး။ရိုးသားခြင်းကဂုံနဲ့ဆိုင်တယ်လို့အာရာကအီအချင်းနဲ့ဆိုင်ပါတယ်။ဆိုတော့ရိုးသားပါမအားပါနဲ့လူတိုင်းမှာအတ္တဆိုတာရှိပါတယ်။အတ္တရဲ့လက်မှုခြေလှယ်မှုကလည်းတိတ်ကိုကြောက်ဖို့ကောင်းတယ်။သူ့ကြောင့်ပျက်စီးသွားတဲ့လူတွေလည်းလောကမှာမနေဘူး။သူသာတာမန်ကြည့်ဆိုရင်ကိုယ်စီမှာမရှိတယ်လို့လည်းတကယ်တကယ်ထိခိုက်စရာတစ်ခုခုကြုံလာပြီဆိုရင်သူကမူဟောက်တစ်ကောင်လို့ပပင်းထောင်လာတတ်တယ်။တကယ်တမ်းတော့သူ့ကြောင့်ပဲမဖြစ်တင်တာတွေဖြစ်ခဲ့ကြရတယ်လို့သူ့ကြောင့်ပဲမမားတင်တာတွေမားခဲ့ကြရတယ်။နောက်ပြီးတော့သူကလူတယောက်ကိုတစ်ဖက်မြင်ဘဝကိုပူဆောင်ပေးတတ်တယ်ရလကတော့အဲ့ဒီလူကပြဿနာတိုင်းကိုဘယ်တော့မှနှစ်ဖက်မြပြီးတော့မစင်စားပြတတ်တော့တာပဲနောက်ဆုံးတော့
တယူတန်သူအငင်းတန်သူလူကန်နဲ့လူခွာစာအဖြစ်နဲ့ကျင်းရခဲ့ရတော့တာပါပဲဒီအကြောင်းအရာနဲ့ပတ်သက်လို့တခါတော့ငါစာသင်ခန်းတစ်ခန်းမှာကိုယ့်ဘက်ပဲအမြဲတွေးတတ်တဲ့ကောင်းလေးတစ်ယောက်နဲ့တခြားကောင်းလေးတစ်ယောက်ကိုဆရာမကလက်တွေ့တစ်ခုလုပ်ပြခဲ့ပူပါတယ်အဲ့ဒါကောင်းလေးနှစ်ယောက်ကိုဆရာမကစာသင်ခန်းရှိကိုခေါ်လိုက်တယ်သူ့စပွဲရဲ့ဘယ်ဘက်နဲ့ညာဘက်မှာတဦးစီရက်စီလိုက်တယ်ပြီးတော့ဈေးအောင်ခြေထားတဲ့ဆော့ဝိုင်းပုံကတ်ထူကိုဇပွဲအလယ်မှာထားလိုက်တယ်။နောက်တော့ဆီယာမကတစ်ဖက်ကကောင်းလေးကိုစာမိတယ်။ဒါကဘာအယောင်လဲပေါ့။အဲ့ဒီခါကောင်းလေးကပြန်ဖြေတယ်။အဝါရောင်မှာဆီယာမလေး။နောက်တစ်ခါဆီယာမကအငင်းတန်တဲ့ကောင်းလေးကိုလမ်းမေးလိုက်ပြန်တယ်။ "तू ပြောတာဟုတ်သလား"အဲ့တော့အငင်းတန်တဲ့ကောင်းလေးကချက်ချင်းပြန်ဖြေတယ်။ "तू မားတယ်ဆီယာမ"အဲ့ဒါကအမဲရောင်ကြီးတဲ့။ဆီယာမကတေချာအောင်ထပ်မိတာပေါ့။ဒီကြာရက်လာကွယ်အဲ့တော့အငင်းတန်တဲ့ကောင်းလေးကသူမှန်နေဆိုတဲ့လေတန်နဲ့ပြန်ဖြီးတယ်ဒီကြာတဲ့ဆရာမအဲ့ဒါအမဲရောင်ကြီးသူမျက်စိတစ်ခုခုဖြစ်နေတာနေမယ်ကျွန်တော်အမြင်လေးလုံးဝမမှားဘူးတဲ့သူကအပိုင်ပြောနေတော့တစ်ဖက်ကကောင်းလေးကလည်းဘာလုပ်ရမှန်းဘာပြောရမှန်းမသိဖြစ်သွားတယ်သူမြင်တဲ့အဝါကိုအငင်းတန်တဲ့ကောင်းလေးကမားတဲ့ကြီးပြောနေအောင်နောက်တော့ဆရာမကသူတို့နှစ်ယောက်ကိုနေရာလဲခိုင်းလိုက်တယ်။ပြီးတော့အလားတူမိကုန်းနေမိလိုက်တယ်။အဲ့ဒီအခါအဝါရောင်လို့ပြောတဲ့ကောင်းလေးကအမဲရောင်လို့ပြန်ဖြေပြီးတော့သူများမားတယ်လို့ဆွတ်ပြောနေတဲ့အငင်းတန်တဲ့ကောင်းလေးကအဝါရောင်မှန်းတီးသွားတော့လေတန်တိုးသွားတယ်။ဒီတော့မှဆရာမကသူတို့နှစ်ဦးကိုသွားထိုင်ခိုင်းလိုက်ပြီးတော့စကားစပြောပါတယ်။တကယ်တော့ပြဿနာအတိုင်းမှာဖြစ်ရတဲ့အတိုင်းမှာနှစ်ဖက်မြင်ဆိုတာရှိတယ်။ဒါကိုလူတွေကသတိမထားကြဘူး။ကိုဘက်ကနေအရာရာကိုကြည့်ပြီးတော့ဆုံးဖြတ်တတ်ကြတယ်။ပြီးရင်ငါပြောတာကအမှန်၊ငါသိတာကအမှန်၊ငါမြင်တာကအမှန်ဆိုပြီးတော့ငါဆွဲအတ္တတွေနဲ့တစ်ဖက်သားကိုအပြစ်ဖို့တတ်ကြတယ်။ဒါကတိတ်ကိုမာယောနဲ့လုပ်ရပဲ။ဒီတော့မင်းတို့အားလုံးမှတ်ထားကြ။အမြဲတမ်းကိုဘက်ကကြည့်ပဲမဆုံးဖြတ်ပါနဲ့။တစ်ဖက်သားသူကိုလည်းမြင်အောင်ကြည့်ပါ။စောစောကဖြစ်ရလို့ပေါ်လို့ပြောလိုက်တယ်။ဟုတ်ပါတယ်ကျွန်တော်တို့တွေကတခုခုဖြစ်လာပြီဆိုလို့ရှိရင်ကိုယ်အမြင်နဲ့ကိုယ်ဘက်ကနေတာကိုယ်မှန်ကြောင်းတပားသူမှားကြောင်းကိုအရင်တသိထူလက်ကြပါတယ်ဒါကမျက်တာမှုမရှိတဲ့အတ္တစိတ်ပါပဲအဲ့ဒီစိတ်ကလူတယောက်ကိုပတ်ဝန်းကျင်မှာအထီးကျန်စေနိုင်တယ်လို့အခက်မသိရင်ကြာရှုံးမှုတွေပါဖြစ်စေတတ်ပါတယ်ဒါကြောင့်ကျွန်တော်တို့တွေကဖြစ်ရတခုခုသို့မဟုတ်ပြဿနာတစ်ခုခုကိုကြုံရပြီဆိုရင်ကိုဘက်ကနေတာတစ်ဖက်မြင်အနေထားနဲ့မဆုံးဖြတ်ပဲသူကဘာကြောင့်ကိုနဲ့ဆန့်ကျင်နေတာလဲဆိုတာကိုသိအောင်အရင်လုပ်သင့်ပါတယ်ပြီးမှမှန်လားမှားလားဆုံးဖြတ်ရပါလိမ့်မယ်ဒါမှသာကျွန်တော်တို့တွေအားလုံးကအမှားကင်းတဲ့လူတွေဖြစ်ကြပါလိမ့်မယ်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လေသူနဲ့တူညီတဲ့အကြောင်းအရာတစ်ခုကိုကျွန်တော် channel ထဲမှာတင်ထားရှိပါတယ်အဲ့ဒါကတော့ဆရာကြီးရွှေဦးလောင်ရေးသားထားတဲ့ရှူတောင်မှန်မှာအမြင်မှန်မယ်ဆိုတဲ့စာလေးပါကျွန်တော် channel ထဲမှာဝင်ပြီးတော့ကြည့်လို့ရပါတယ်အခုဖတ်ပြခဲ့တဲ့ပုံမြင်လေးတွေကတော့ညီညီစံရေးသားထားတဲ့လူငယ်နဲ့ဘဝလက်ဆောင်ဆိုတဲ့စာအုပ်ထဲကနေပြန်ပြီးတော့မျှဝေထားတာပါဒီပုံမြင်လေးတွေကကျွန်တော်တို့တွေတည်ပြီးသားတွေဖြစ်နိုင်ပေမဲ့တစ်ခါတစ်ရံမှာကျွန်တော်တို့မေ့နေတတ်တာမျိုးတွေတတိမထားမိပဲလက်လွတ်စပယ်ဖြစ်နေတာမျိုးတွေဖြစ်တတ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဖတ်ခဲ့တဲ့အချိန်နဲ့အခုပြန်ကြည့်တဲ့အချိန်မှာဂျာထဲမှာကျွန်တော်တို့ရလာတဲ့အတွေ့အကြုံတွေကွာသွားတဲ့အခါစာတစ်ပုဒ်ကိုကျွန်တော်တို့ပြန်ပြီးတော့ခံစားရတဲ့ဟာမှလည်းရတဲ့သင်ခန်းစာတွေကမတူညီတတ်ပါဘူး။အဲဒါကြောင့်မို့လို့လေဒီပုံမြင်လေးတွေကိုပြန်ပြီးတော့မျှဝေတဲ့သဘောပါ။ဒီပုံမြင်လေးတွေကနေမိတ်ဆွေတို့အတွက်အကျိုးတစ်စုံတည်းရအတွေ့အမြင်တစ်ချို့ရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။အားလုံးပဲပူရွေးလာတော်မူတဲ့ဖြံများကိုပိုင်ဆိုင်နိုင်ကြပါစေ။